วลพลังของชาวเมียนมาและชาวไทยที่เป็นแฟนของไฟออกโฮสตาทัวร์นะครับ Thank you မင်္ဂလာပါစိတ်လှုပ်ရှားပါတယ်ပြိတ္တတွေနဲ့တွေ့ရမှာဆိုတော့ စวัสดีค่ะအရင်စိတ်လှုပ်ရှားနေပါတယ်ဒီနေ့တော့ မင်္ဂလာပါလှုပ်ရှားပါတယ်ဒါကကျွန်တော်တို့တရုတ်ဆောင်တွေအတွက်တကယ်ကိုစိတ်လှုပ်ရှားတဲ့နေ့လေးပါပဲတွေ့ရဝမ်းသာပါတယ် ကျေးဇူးတင်ပါတယ် မင်္ဂလာပါချစ်တယ် ချစ်စရာကောင်းတဲ့ကောင်သားကောင်းပေါ်တဲ့ဟာပဲရှိ ကျွန်တော်တို့မြန်မာစားစားဆိုရင်တော့ဒီမှာထိုင်းမှာရှိတဲ့ထဲမှာမွေးငါးတို့ပါတော့ပေါ့ အဓိကဟိုဟာဆိုရင်မဝင်းကားထိုင်းနေပုံမှန်စားနေကြမဟုတ်တဲ့ဟာဘာရှိမလဲရှမ်းစားတာအော်ဟိုဟာပါတိုဟူနွေးလို့မျိုးလားဒါထိုင်းမှာရှိလားရှိလားအုံနှုတ်ခောက်ဆွဲ ကောင်းတယ်တရုတ်ဆောင်တော့အကုန်လုံးကကောင်းတဲ့သူတွေကြီးပဲရမင်းမှုလည်းကောင်းတယ်တရုတ်ဆောင်လည်းသဘောကျတယ်ကိုပိုင်ခေါ်လည်းရမ်းကြိုက်တယ်ကိုနေထူးနိုင်ဆိုလည်းသူကစီနီယာတွေဖြစ်ပြီလေဒါကြောင့်မို့တအားကြိုက်တယ် ทุกคนแสดงดีค่ะน่ารักทุกคนค่ะโดยเฉพาะนางเอกน่ารักมากค่ะรักทาคนค่ะ ကိုနေထူးနိုင်ဖို့ကြိုက်တယ်အဲ့တော့ကိုနေထူးနိုင်တရုပ်ဆောင်တော့ရမ်းကြိုက်တယ်ချောက်တစ်ဖက်ချော်ရွှေ့နေတဲ့ပုံစံလေးပေါ့နော်အဲ့ဒါတော့ရမ်းကြိုက် พระเอกในดวงใจค่ะ ฝากบอกพระเอกละกัน อย่าดื้อให้น้อยหน่อยอะค่ะ รู้สึกดีใจมากค่ะชอบมากค่ะ ကိုတွေ့ချင်တဲ့အဲ့တို့တရားနဲ့တွေ့ရတာပြောပါတယ်ပြီးတော့တပ်ပုတ်တွေလာရိုက်တော့ပြောတယ်ဇက်ကလည်းကြည့်ရတာစစ်ပြေတယ်အရင်ကောင်းတယ်ပေါ့နော်ဟုတ်တယ် ကျွန်တော်တို့ရဲ့ပြည်သက်တွေအားလုံးစိတ်ချမ်းသာကိုယ်ကျန်းမာပြီးလူဟာဆန္ဒတွေပြည့်ကြပါစေအလောက်ကိုင်းခွင့်လန်းများလဲတစ်ထက်မကတိုးတက်ကြပါစေ ချစ်တယ် စိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပါတဲ့အရင်ဆုံးဆုတောင်းပေးရခင်ဗျာပြီးတော့ဒီနေ့ပွဲလေးကိုလာရောက်ပြီးတော့အားပေးကြတဲ့ပရိသတ်ရောက်စီတိုင်းလဲရင်းနှီးနေပြီးတော့ကျွန်တော်တို့ပညာရှင်ကိုမန်မအားလုံးကျေးဇူးများတင်တယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ဟုတ်